အားလုံးပဲမင်္ဂလာပါရှင်တစ္ဆန်း Entertainment YouTube Channel ရာနေကြိုဆိုလိုက်ပါတယ်ရှင်ဤစနေနေ့တိုင်းမှာပရိသတ်တွေနဲ့တတူးသာတာမိမီလီတို့တွင်ဗဟုသုတများရှိစေဖို့အတွက်မမတန်စင်ကနေပြီးတော့ပုံပြင်ဇာတ်လမ်းကောင်းလေးတွေကိုပြောပြလုပ်ပေးနေပါりဒီကနေ့မှာလည်းမမပြောပြခြင်းနဲ့ပုံပြင်ဇာတ်လမ်းလေးကတော့ဆိုင်းဆီယာမခင်တနာစိုးရည်တာထားနေလက်သမီးနဲ့ဥမာကဆိုတဲ့ဇာတ်လမ်းလေးတစ်ပုဒ်ပြောပြလုပ်ပေးခြင်းနေလက်သမီးနဲ့ဥမာကဟိုးရှီရှီတုန်းကပေါ်တွင် ရွာတရွာမှာဥမာကဆိုတဲ့အဖိုးကြီးတစ်ယောက်ရှိတဲ့။အဖိုးကြီးရဲ့ဇနီးအဖိုးကြီးကတော့ဆုံးပါသွားခဲ့တာကြာပြီပေါ့ကွ။အဖိုးကြီးမှာကမာကလူလေးနဲ့မာကကုံမဆိုတဲ့သားနှစ်ယောက်လည်းရှိတယ်။ဒါပေမဲ့အဖိုးကြီးဥမာကကတော့ဘယ်သားနဲ့မှတူတူမနေထိုင်မှုတွေကိုင်။ပထမတော့အဖိုးကြီး သားကြီးဖ <laughs> ြစ်သူထံသွားရောက်နေထိုင်မယ်လို့တွေးပြီးတော့သားကြီးဖြစ်သူမာကလူလင်ထံသွားရောက်တော့တဲ့သားဖြစ်သူမာကလူလင်ဟာအဖိုးကြီးကိုမြင်မြင်ချင်းပဲဟာအဖေရပါလာလို့ရတာတော့အဲ့ဒါလိုညှဉ်းညူပြီးတော့လဲပြောတဲ့ဒီတော့အဖိုးကြီးဦးမာကလည်းဩသားရဲ့အဖေလာလေတာပါကွာလို့ပြန်ပြောလိုက်တဲ့ဒီတော့သားဖြစ်သူကလည်း ဝမ်းမြောက်တွားခြင်းမရှိဘဲနဲ့အဖေကဘနဲ့ရတောင်နေမလဲလို့မေးတဲ့လေကွ။ဒီတော့အဖိုးကြီးဦးမကလည်းတားဖြစ်သူကမနေစေခြင်းမန်းကိုရိတ်မိသွားပြီးခနာလေးသာထိုင်းပြီးတားငယ်ထန်းကိုထွက်လာခဲ့တဲ့တည်း။တားငယ်ဖြစ်သူမကကောင်မလေးရတော့အဖေဖြစ်သူကိုမြင်တော့ဝမ်းသာအားရကြိုးဆိုတဲ့လေ။ သားဖြစ်သူရဲ့ဇနီးကလည်းညှိုးည in ခြင်းမရှိပဲနဲ့အဖေဖြစ်သူရဲ့ဝေယဝစ္စတွေကိုလှောက်ဆောင်ပေးတဲ့ကွ။ဒါပေမဲ့တားငယ်လေးမှာကကုံမှာကအလွန်စင်းရဲလွန်လှတဲ့။ဒီတော့အဖိုးကြီးနဲ့မိမကိုရှာကျွေးဖို့တော့မလုံလောက်ရှာဘူးပေါ့ကွ။သားဖြစ်သူကလည်းဘာမှမပြောရှာပေမယ့်ဖခင်ဖြစ်သူအဖိုးကြီးဦးမှာကတော့သားဖြစ်သူလေးစင်းရဲပင်ပန်းနေတာကိုမကြည့်နိုင်ဘူးပေါ့ကွ။ ဒီတော့လေတားဖြစ်သူနဲ့ချွေးမဖြစ်သူကိုနှုတ်ဆက်ပြီးပြန်တော့မယ်လို့ပြောလိုက်တဲ့။ဒီတော့တားဖြစ်သူနဲ့ချွေးမဖြစ်သူကလည်း"អ๋อអភិហេយ៉က်លីနေៗឡောက်ថែနေပါអូនឡារ៉ាតောင်းមកចាទេអូន"ឯនេះលូតားចាវិញ மே អភ ෝජ ីឧមាក៏រော့ပြန်တော့គេတីគ ুই ។ဒီលូ ਨੇ လမ်းမှာစ ਵੇ រပန်းပင်လေးတစ်ပင်ဝေဝေសាសាပွင့်နေတာကိုអភ ෝජ ីឧមាក៏លេញទ óa တဲ့။ အဖိုးကြီးကလည်းအော်အဖိုးကြီးကစပယ်ပန်းဆိုတိတ်ကြိတ်ရှာတာအဖိုးကြီးမရှိတော့ပေမဲ့စပယ်ပန်းပင်လေးကိုတော့အိမ်ယူသွားပြီးတော့စိုက်ထား ਉ မယ်ဆိုပြီးတော့စပယ်ပန်းပင်လေးကိုနှုတ်ပြီးအိမ်ပြီးမှစိုက်ပြိုးထားလိုက်တော့တဲ့ကွယ်နှွေယာတီကလည်းဖြစ်တယ်လို့ယာတီဦးရူကလည်းပူပင်လောလှတဲ့တဲ့ဒီတော့အဖိုးကြီးဦးမာကလည်းစပယ်ပန်းပင်လေးကိုရေလောင်းပြီးတော့တောထဲကိုထင်းရှာထွက်ခဲ့တဲ့တည်း အဖိုးကြီးအိမ်ပြန်ရောက်တဲ့စူရင်ပဲတအိမ်လုံးဝင်းပြောင်တန့်ရှင်းနေပြီးတော့ထမင်းဟင်းတွေလည်းအစင်တဲ့ချက်ပြုတ်ထားတာကိုအံဩပွေရာတွေ့မြင်လိုက်တော်တဲ့ကွယ်အဖိုးကြီးကလည်းအံဩသွားမိ매"ဩဘေးအိမ်ကလာချက်ပေးပြီးတော့တန့်ရှင်းပေးထားတာနဲ့တူပါတယ်။ဘာမှမပြောဘဲဒီအတိုင်းထားလိုက်တဲ့။ဒီလိုနဲ့နောက်နေတွေလည်းဒီနေ့လိုပဲအဖိုးကြီးတော့ကနေပြန်လာတိုင်း အိမ်မုကိစားတွေအကုန်ပီးမ ap ြောက်နေလေရှိတဲ့ကွ။ဒီတော့အဖိုးကြီးကလည်းမနေနိုင်တော့ပဲဘေးအိမ်တွေကိုလိုက်မေးပေမဲ့ဘဲအိမ်ကမှလှုပ်မပြထားကြောင်ဖြေးလိုက်တဲ့ကွ။ဒီလိုနဲ့နောက်တနေ့ရောက်တော့အဖိုးကြီးနဲ့အိမ်နှောင်းကဖျားလေကြီးတဲ့ကိုဝင်ပြီးတိုးတွေတော့ချင်အောင်စောင်းလိုက်တယ်ဆိုရင်ပဲ။စပယ်ပန်းမင်းကဝတ်ဆောင်အဖြူရောင်လေးကိုဆင်မြန်းထားပြီးအလော်ငယ်ရွယ်လှပတဲ့ကောင်မလေးတစ်ယောက်ထွက်လာတဲ့ သမင်းချက်အိမ်မူးကိစ္စတွေလှုပ်ဆောင်နေတာကိုဥမာကအဖိုးကြီးကလည်းအตาငိမ်ကြည့်နေပြီးတော့ခလီမာလီပန်းထဲပြန်ဝင်ကာနှဖြာလိုက်ထဲရနေထွက်လာလိုက်တဲ့ကွပြီးတော့ခလီမာလီရဲ့လက်ကိုလည်းလှမ်းဆွဲထားလိုက်တာပေါ့အဲ့ဒီအချိန်မှာခလီမာလီကလည်းလန့်ပြီးတော့ယုံတော်တဲ့ကွဒီတော့အဖိုးကြီးကလည်းသမီအဘအိုမကြောက်ပါနဲ့ကွအဘကသမီကိုဘာအန်နေမှာမပီးပါဘူးကွ အဲ့ဒီလိုပြောလိုက်မှခလေးမာလေးကလည်းမယုံမဲနဲ့အဖိုးကြီးဟာကြည်လင်ရွှင်ပြစွာပြုံးပြရင်းအဖိုးကြီးသမီးရပန်းနဲ့သမီးလေးပါအဖိုးတယောက်ထဲစင်းရဲပင်ပန်းနေတာကိုမကြည့်ရလို့အခုလိုကူညီရတာပါသမီးကိုခွန့်လို့ပါနော်အဖိုးအဲ့ဒီလိုပြောပြီးတော့တောင်းမှန်တဲ့တဲ့ဒီတော့အဖိုးကြီးကလည်း"โอးမလိုပါဘူးသမီးလေးရဲ့အဘအိုကူညီနေတာကိုဝမ်းသာလှပါပြီ" အဖကျေးဇူးတင်ပါတယ်နော်သမီးလေးနှသမီးလေးကိုကျေးဇူးတင်စကားပြောလိုက်တဲ့နှသမီးလေးဟာလည်းအဖိုးရယ်နှသမီးလေးကလည်းအော်အဖိုးရယ်သမီးဟိုကျေးဇူးမတင်ပါနိ်။နောက်နေတွေလည်းအခုလောကုညီခွင်ပင်းရင်ဂျင်းတ်ပါဘီလို့ပြန်ပြောတဲ့။ဒီတော့အဖိုးကြီးဟာလည်းဒီအလုတ်တွေဟာလှုပ်နေကြဖြစ်ကြောင်းမိမိဘာသာလှုပ်နိုင်ကြောင်းပြောပြင်မယ်။ပန်းနဲ့သမီးလေးကအတင်းတောင်းဆိုနေတာကြောင်းအဖိုးကြီးလည်း ခွင့်လွန်လိုက်ရတော့တဲ့ကွ။ဒီလူနဲ့နောက်တနေ့တော့တားငယ်ဖြစ်သူမာကကုံမာလေးဟာဖခင်ဖြစ်သူထံအစင်ပြည့်ရလာလို့စိတ်ပူပြီးတော့လာရောက်ကြည့်ရှုဖို့ထွက်လာခဲ့တဲ့ကွ။တားငယ်လေးမာကကုံမာလေးကိုလည်းပန်းနတ်သမီးလေးကတွေ့မြင်သွားတဲ့။ပန်းနတ်သမီးဟာမာကကုံမာကိုတီတီချာချာလေးကြည့်လိုက်တဲ့အခါမှာတော့တားငယ်လေးရဲ့ခန္ဓာကိုယ်ကရွှေဝါရောင်အစင်းတွေဖြာထွက်နေတဲ့ကွ။ ဒီတော့ပန်းနတ်သမီးလေးဟာလဲတားငယ်လေးကရိုးသားဖြောင့်မတ်ចောင်းတိရှိသွားတော်တဲ့ပြီးတော့တားငယ်လေးဟာအလွန်စင်ရဲចောင်းမှတိရှိသွားတော့စိတ်ထားကောင်းတဲ့ပန်းနတ်သမီးလေးဟာတနာသွားတော်တာပေါ့ကွင်ဒီတော့အဖိုးကြီးဦးမာကကိုခွင်တောင်းပြီးတားငယ်လေးကိုရွှေဒင်းကားပြားတွေနဲ့တကွရွှေငွေလက်ဝတ်ရတနာတွေပါပေးလိုက်တော်တဲ့ကွင်ဒီတော့တားငယ်လေးဟာပန်းနတ်သမီးကိုကြီးစူးတင်စကားပြောပြီးတော့ ไอ้โก๋แลวันตาอาญาเปลี่ยนตัวรอดตะเดดีโลเนพากินอพอชิกินตนาเดมาฆกกุมมาลีหนีจีนญาจีนชั้นดาตวอดะอาจองอะริโลติชิตวอดไลเตอะอะคามาอโกผิดตูมาฆลุหลินฮาโลวาเสิดตวยมายปิรอญีผิดตูโกบะโลเมียวชั้นดาจวยวะลาบาตะเลหลูมีเมียนไลดาบอ တီတော့ပွင့်လင်းရူသားလုံးနဲ့မာကကုံမာလေးကဖြစ်စဉ်အကုံကိုအကူဖြစ်သူကိုပြောပြလိုက်တော်တဲ့။ဒီတော့အကူဖြစ်သူမာကလူလင်ကလည်းလောဘာစိတ်တွေတတ်ပြီးဖခင်အင်ကိုအပြေးသွားတော်တဲ့ကွ။ဒီအခါလဲပန်းနဲ့သမီလေးဟာတားချီဖြစ်သူမာကလူလင်ရဲ့ညိုညစ်နေသောကိုရောင်ကိုဝါတွေကိုတွေ့မြင်ရပြီးတော့တားချီဖြစ်သူရဲ့စိတ်ထားကိုသိတော်တော်တဲ့ကွ။ ကားကြီးဖြစ်သူလေဖခင်ဖြစ်သူအဖိုးကြီးဦးမာကကိုအတင်းအားမပန်းနတ်သမီးလေးကိုခေါ်ပြီးပို့တောင်းဆိုတဲ့ဒီတော့အဖိုးကြီးဦးမာကကလည်းဒါဖြစ်သူဘန်းနတ်သမီးလေးကသူ့ထွက်ချင်းမှထွက်လာတဲ့အကြောင်းရှင်းပြတဲ့ကွယ်အဲ့ဒီအခါဒါကြီးဖြစ်သူကပန်းနတ်သမီးအားခေါ်မပေးလေရင်အဖေအားတတ်မဲလို့ခြိမ်းခြောက်တော့တဲ့ ဒီတော့ပန်းနဲ့သမီလေးလည်းမလွဲတာပဲထွက်လာရတော့တာပေါ့ကွ။အဲ့ဒီအခါမှာတာကြီးဖြစ်သူမာကားလူလင်ကအားရဝမ်းသာစွာရီမောပြီး"ကဲငါ့ကိုရွှေရင်ငွေတွေပေးစမ်းနဲ့သမီအဆုတ်လို့စော်စော်ကားကားပြောလိုက်တဲ့တည်း။ဒီတော့ပန်းနဲ့သမီလေးကလည်းစိတ်ဆိုးသွားတော့တာပေါ့ကွ။ဒါပေမဲ့ပန်းနဲ့သမီလေးဟာမာကားလူလင်ကိုတစ်တာတလုံးပီးပြီးအိမ်ရောက်မှဖြွင့်ကြည့်ဖို့လေမှားချလိုက်တော့တဲ့။ တီတော့တာကြီးဖြစ်သူအားလဲဝမ်းသာအားရပြန်သွားတော့တာပေါ့ကွ။တာကြီးဖြစ်သူပြန်သွားတော့အဖေလုပ်တဲ့သူကသမီးအဲ့ဒီတစ်တာထဲမှာဘာပါတယ်လဲလို့မေးလိုက်တော့ပန်းနဲ့သမီးလေးရလဲသမီးကိုခွန့်လို့ပါအဖိုးရင်သမီးတို့ကိုရွေးချယ်ခွင့်ပေးထားပါရဲ့။အဲ့ဒီတစ်တာကိုအိမ်မရောက်ခင်ဖွင့်ရင်မွေးစိုးကြီးတကောင်ထွက်လာပြီးတော့깟တတ်ပါလိမ့်မယ်။ တကယ်လို့သူဟာတမီးပြောတယ်လို့ပဲအိမ်ရောက်မှသာဖွင့်ခဲ့ရင်တော့တက်တာနဲ့အပြည်တော်ရွှေငွေတွေရပါလိမ့်မယ်လို့ပြောလိုက်တော့တည်းအဖိုးကြီးကလည်းတားကြီးကိုအိမ်ရောက်မှဖွင့်ကြည့်ပါစို့လို့တောင်းဆိုတနေကြတော့တာပေါ့ကွ။ဒါပေမဲ့လေအဖိုးကြီးရဲ့ဆူတောင်းမပြည့်ခဲ့ဘူးကွ။တားဖြစ်သူကလောဘစိတ်တွေကြီးလွန်းတာကြောင့်အိမ်မရောက်ခင်ဖွင့်ကြည့်လိုက်တော့တည်းဒီတော့မွေစိုးကြီးကထွက်လာပြီးတော့깟တက်လိုက်တော့တာပေါ့အဖိုးကြီးနဲ့တကွ ပန်းနသမီလေးသာမက။ညီငယ်တို့ကလည်းစိတ်မကောင်းဖြစ်ကြရုံကလွဲပြီးဘာမှမတက်နိုင်ရှာဘူးပေါ့ကွ။လောဘကြီးပြီးတော့မိဘကျေးဇူးမသိတတ်တဲ့သားကြီးရတော့မွေไก่ခမ်းရပြီးစိတ်ထားမောမြက်ပြီးတော့မိဘကိုချစ်မြတ်နိုးတဲ့သားငယ်လေးရတော့စင်းရဲသားဘဝကလွတ်မြောက်ပြီးချမ်းသာကြွယ်ဝသွားတော့တာပေါ့ကွ။ကင်း ပုံမြင်လေးရတော့ဒါပါပဲကိုးတာတာမိမိလေးတို့တွေလည်းမိဘကျေးဇူးသိတတ်တဲ့လူတော်လူကောင်းများဖြစ်ကြပါစီလို့ဆုတောင်းပေးလိုက်ပါရဲ့ကိုအားလုံးကိုကျေးဇူးတင်ပါတယ်ရှင်